သူဇနီးရဲ့တကယ်အထောက်ထားကပါလဲဆိုတာကိုစမ်းသပ်ထို့အတွက်ဒီလူကသူမဘီးမှာရှိတဲ့မိဖို့ချောင်တုံးဓာတ်ကိုတမိန်တကာတိုက်ချလိုက်ပါရဲ့နော်ဓာတ်ပြုတ်ချသွားတဲ့အချိန်မှာပဲဒီအမျိုးသမီးကသူမရဲ့ခြေထောက်နဲ့အသာလေးလှမ်းဖမ်းလိုက်နိုင်ခဲ့တာပါဒါကိုမြင်လိုက်ရတဲ့အမျိုးသားကချက်ချင်းပဲအံ့ဩမြင်တတ်သွားခဲ့ပါတယ်သူကခက်ပြုံးပြုံးနဲ့မိမကြီးမင်းရဲ့တုံ့ပြန်မှုကတော်တော်လေးမိုက်တာပဲလို့ပြောလိုက်တယ်လေဒါကိုတတိထားမိသွားတဲ့အမျိုးသမီးကချက်ချင်းပဲသူမရဲ့နူးညံ့တဲ့ပုံစံလေးကိုပြန်ပြောင်းလိုက်ပါတယ်ဒါပေမဲ့သူမကလေသူ့ကိုဒီတိုင်းအလွယ်တကူလွှတ်ပေးဖို့အစီအစဉ်မရှိခဲ့ပါဘူးသူမကချော်လဲတဲ့လူမျိုးဟန်ဆောင်ပြီးလက်ထဲမှာကင်ထားတဲ့ဝိုင်မလင်းကိုတမင်တကာလွှတ်ပစ်လိုက်တာလေဒီလူကလည်းဝိုင်မလင်းကိုကျွမ်းကျင်တဲ့လှုပ်ရှားမှုနဲ့အမိယာဖမ်းလိုက်နိုင်ခဲ့တာပါသူ့ရဲ့နောက်လက်တစ်ဖက်ကလည်းလန့်တော်လူဖြစ်နေတဲ့ဇနီးတဲ့လေးကိုအသားအရဖတ်တွယ်ထားလိုက်ပါသေးတယ်အမျိုးသမီးကယောက်ျားကြီးရှင်ကဘယ်တော့ကဒီလိုကျွမ်းပါအသက်တွေတင်ထားလာလဲလို့ပြန်မေးလိုက်ပါတယ်နော်တကယ်တော့သူတို့နှစ်ယောက်လုံးကထိပ်တန်းအေဂျင့်တွေဖြစ်နေကြတာပါမစ်ရှင်တစ်ခုအတွင်းမှာသူတို့အမြင်မတူပဲငင်းခုန်ခဲ့ကြဘူးပြီမယ်တယောက်ရဲ့အထောက်အထားအမှန်ကိုတယောက်ကမသိခဲ့ကြပါဘူးအိမ်ပြန်ရောက်တဲ့အခါအမျိုးသမီးကသူမရဲ့ခင်ပွန်းစီကနေဗီဒီယိုကော်လက်ခံရရှိခဲ့ပါတယ်သူမကချက်ချင်းပဲဘာမှမချစ်သလိုပေါ့ပေါ့ပပပုံစံမျိုးဟန်ဆောင်လိုက်တာပါသူမရဲ့ဒဏ်ရာတွေကိုအမြင်ဆုံးကုသနိုင်ဖို့အကြောင်းပြချက်တစ်ခုပေးပြီးဖုံးချလိုက်ပါတယ်နော်အဲ့ဒီအချိန်မှာပဲဒီလူရဲ့အထက်လူကြီးကအမျိုးသမီးအေဂျင့်တယောက်ရဲ့ဓာတ်ပုံနဲ့အတူရောက်လာခဲ့ပါတယ်ဓာတ်ပုံကိုမြင်လိုက်ရတဲ့အချိန်မှာပဲသူဟာလုံးဝစွာနာသွားခဲ့ရတာပါဒါပေမဲ့ဒါဟာသူ့ဇနီးဖြစ်မယ်ဆိုတာကိုသူကမယုံကြည်နိုင်ခဲ့ပါဘူးဘာလို့လဲဆိုတော့သူ့မျက်လုံးထဲမှာသူမကအမြဲတမ်းနူးညံ့ထိမ့်မွေပြီးအားနွဲ့တဲ့သူတယောက်ဖြစ်နေလို့ပါပဲဒါပေမဲ့အမျိုးသမီးကလည်းအမျိုးသားအေဂျင့်ရဲ့ဓာတ်ပုံကိုလက်ခံရရှိခဲ့ပါတယ်နော်အမှန်တရားကိုသိနိုင်ဖို့အတွက်ဒီလူကမစ်ရှင်ပြီးတာနဲ့အင်ကိုအမြန်ပြီးပြန်လာခဲ့ပါတယ်သူကတကားဖွင့်ဖို့လုပ်နေတော့မှာပဲသူဇနီးကပျော်ပျော်ရွှင်ရွှင်နဲ့ထွက်ကြိုခဲ့တာပါသူမတတိမထားမိတဲ့အချိန်မှာဒီလူကမိဖို့ချောင်းတုံးဓာတ်ကိုနောက်တစ်ချိန်တမင်တကာတိုက်ချလိုက်ပြန်ပါတယ်သူမရဲ့ပထမဆုံးတုံ့ပြန်မှုကတော့လက်ရက်တစ်ပြက်အတွင်းမှာပဲဓာတ်ကိုကျွမ်းကျင်စွာဖမ်းလိုက်တာပါပဲသူမရဲ့အထောက်အထားပေါ်သွားမယ်ဆိုတာသိလိုက်တဲ့အမျိုးသမီးကချက်ချင်းပဲနူးညံ့တဲ့ပုံစံကိုပြန်ပြောင်းလိုက်ပါတယ်သူမကလည်းအရှုံးပေးမဲ့သူမဟုတ်ပါဘူးသူမကဝိုင်ဗလင်းကိုသူမရဲ့ခင်မွန်းစီတမင်တကာပြစ်လိုက်ပါတယ်သူကလည်းဓာတ်ကိုအသာလေးဖမ်းလိုက်နိုင်ခဲ့တာပါသူမရဲ့ခင်မွန်းဟာလေသူမလိုပဲအေဂျင့်တရားဖြစ်နေမလားဆိုပြီးအမျိုးသမီးကတန်တရားဝင်လာပါတော့လေဒါပေမဲ့ဒီလူကမင်းရဲ့ဝိုင်ဗလင်းလေးကွဲသွားရင်ကိုစိတ်မကောင်းဖြစ်ရမှာပေါ့လို့ပြောခဲ့ပါတယ်နော်သူကဒါဟာသူ့အတော်လေးကိုစူးစမ်းလိုက်ရတာပါလို့တောင်ပြောလိုက်ပါသေးတယ်သူတို့နှစ်ယောက်လုံးမသိလိုက်တာကတော့သူတို့ရဲ့သမီးလေးဟာအဲ့ဒီ mission အတွင်းမှာပဲအမိုးသား agency ကရတဲ့အနံ့ကိုကြည့်ပြီးဒါဟာသူမရဲ့ဖာခင်ဖြစ်တယ်ဆိုတာကိုသိရှိခဲ့ပေမဲ့ဖွင့်မပြောကိုဆုံးဖြတ်ခဲ့တာပါ